အားလုံးပဲမင်္ဂလာပါရှင်ယွန်းပေါ့စကတ်ကပါယွန်းကဒီနေ့မှာတော့ဆရာအောင်ခင်မင်းရဲ့အရေးသားများဆိုတဲ့စာအုပ်ထဲကပထောင်နှစ်ရောက်တဲ့ရာရာအတွေးများဆိုတဲ့ XA လေးတပုတ်ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်ပထောင်နှစ်ရောက်တဲ့ရာရာအတွေးများဒီနှစ်ပထောက်တွေနောက်ကျတယ်ဘလောက်ပဲနောက်ကျလူတွေကတော့ပထောက်ကိုစောင့်စားနေကြတာပါပဲကျွန်တော်တို့မြန်မာလူမျိုးတွေဟာပထောက်ကိုအလွန်ဆွဲလန်းကြတယ်ပထောက်ဟာပွင့်ပြီးတာနဲ့ချက်ချင်းဆိုသလိုကျွေသွားနွမ်းသွားတယ်သူထပ်ပူပြီးကြာကြာခံတဲ့ငူဝါကိုတော့လူတွေကထူးထူးခြားခြားခံစားမှုမရှိပထောက်ဟာဂျပန်ရာသသဘောတရားတွေကပြက်လွယ်မှုကိုတတိယစီတယ်ပြက်လွယ်မှုတည်လွယ်မှုဟာတကယ်တော့မမြဲတဲ့အနေဆသဘောကိုဆိုလိုတာပါပဲဂျပန်တွင်ဖို့အလှဟာပြက်လွယ်မှုနဲ့ရှင်တွဲနေပါတယ်ကန်ကိုကလူသားဟာအာရာရှိနိုကနှင်းဆက်တွေလိုပျော်ဝင်မသွားပဲဒါမှမဟုတ်တိုရီဘီယာမားကမိခိုးငွေတွေလိုပျောက်ကွယ်မသွားပဲလူလောကထဲမှာပဲထာဝရတရေးဝဲဝဲတရှိနေမယ်ဆိုရင်အဖြစ်အပျက်တွေဟာဘလို့လုံးပြီးကျုပ်တို့စိတ်ကိုလှုပ်ရှားစေနိုင်မှာတော့လဲဘဝမှာတမိုးရှိဆုံးအရာဟာသူ့ရဲ့မတည်ကြမှုပဲလို့ရေးခဲ့ဘူးတယ်ဂျပန်တွင်အနှစ်သက်ဆုံးပန်းဖြစ်တဲ့ cherry ဟာပွင့်ပြီးတာနဲ့ချက်ချင်းကျွေလွင့်သွားမည်ဖြစ်တယ်။အဲဒီလိုအနှိမ့်စသဘောနဲ့ဒွန်တွဲနေတဲ့ cherry ကိုဂျပန်တွေကအလွန်တန်မိုးထားကြပါတယ်။အပင်ပေါ်မှာအကြာကြီးနေတဲ့ဇီးပန်းကိုတော့ဂျပန်တွေကငူဝါလိုပဲသဘောထားကြပြန်တယ်။သိပြီးစုံစုံမမတ်မရှိလာဘူး။အစင်လာအဖြစ်ဆာမူရိုင်းကိုလည်းချယ်ရီပန်းနဲ့ခိုင်းနိုင်လေးရှိတယ်ဆာမူရိုင်းဟာရဲမက်အိုကြီးအဖြစ်တဖြည်းဖြည်းရင့်ညော်အိုမင်းရမယ်အဖြစ်ထက်သူ့ဘဝရဲ့ခွန်အားနဲ့အလှအထုအထက်ရောက်ချိန်မှာဘဝကိုစွန့်လွတ်ဖို့ပိုးပြီးလူလာတယ်ဂျပန်ဘီတုကာလက်ရာတွေမှာလည်းအဲ့ဒီရာသဗေဒသဘောတရားကိုအထင်ရှားတွေ့မြင်ရတယ်။ဝါတစ်သားနဲ့စောက်တဲ့ဂျပန်အင်္ဂလိပ်တွေမှာပြက်လွယ်မှုသဘောကိုတွေ့ရတယ်။အခုကျွန်တော်တို့စီမှာတော့အိမ်တွေကိုအကြီးကြီးတွေအခိုင်အခန့်စောက်ကြတယ်။ဘရုန်းနဲ့ရူကိုကိုခစ်ကအစင်တစားလွန်ခဲ့တဲ့အဆောက်အုံတွေကိုအမှတ်ရသေးတယ်။ဘရုန်းနဲ့ရူကိုကိုခစ်မတိုင်မီကလက်တက်ဟာဥရောပရဲ့လူဦးရေအများအပြားကိုမရဏနိုင်ငံစီခေါ်ဆောင်သွားခဲ့တယ်။အဲဒါကြောင့်ဘရုန်းနဲ့ရူကိုကိုဘီတုကာတွေဟာတည်ခြင်းတရားကိုမေ့လျော့ဖို့ခန်းနာတဲ့အဆောက်အုံတွေကိုစောက်လုပ်ခဲ့တယ်။ကျွန်တော်တို့စီမှာလည်းခန်းနာမှုအလွန်မင်းလုံးကြုံမှုမတည်မှုစတာတွေကိုနှစ်ချိုင်နေပုံရပါတယ်အင်ဂျီတွေကြီးလာလေးလေးตาရချမ်းမြေ့ပြီးစီးလုံးနဲ့နေအိမ်ဆိုတဲ့အယူအဆမင်းမိန်လာလေးလေးလို့ကျွန်တော်ယူဆမိပါတယ်ပထောက်ကိုပြန်ဆက်ပါမယ်ပထောက်ဟာအစဉ်အဆက်ကြပြားစားစုတွေရဲ့အာယုံကြရာဖြစ်ခဲ့တယ်ဇော်ကြီးရဲ့ပထောက်ပန်းဟာခစ်ဆန်းရဲ့မှတ်တိုင်ဖြစ်ခဲ့တယ်ရှေးစာဆိုတွေကတဘာဝကိုတဘာဝလို့ပဲမြင်ခဲ့တယ်။အဲ့ဒီတဘာဝရဲ့အလှကိုမှလွန်လွန်ကဲကဲတဘာဝလွန်ရေးဖွဲခဲ့တာဖြစ်တယ်။ဇော်ကြည်နဲ့မင်းသူဝင်ကတော့လူကိုဗဟုပြုပြီးဖွဲ့ဆိုလေးရှိတယ်။ပထောက်ပန်း၊ဘေးရာ၊မြင့်မငုတ်တူစတာတွေကိုလူဆက်သွင်းပေးခဲ့တယ်။အဲ့ဒီကနေမှတဆင့်လူရဲ့အာမန်တိုင်းရိုးပြည်ပြုတ်အတွေးခေါ်လူဘဝအတွေးကြုံနဲ့
စင်ကြင်မှုစတာတွေစီဆက်လက်ချဲ့ထွင်ဆက်ဆူလေးရှိတယ်။ခစ်ဆန်းရဲ့ထူးခြားမှုကတော့မထူးခြားတဲ့အရာတွေကိုဂုံပြုတ်ဖွဲ့ဆိုခဲ့ခြင်းပါပဲ။ဇော်ကြည်နဲ့မင်းသူဝင်ဟာရှေးစာဆိုရလို့တဘာဝတရားရဲ့ sublime beauty ထဲမှာကြက်စားမနေပဲလူဘဝနဲ့လူမှုပတ်ဝန်းကျင်ထဲကိုဆင်းလာတဲ့ down to earth ကဗျာဆရာတွေဖြစ်တယ်။သူတို့ကိုတာမန်အရာတွေရဲ့ဘယင် King of the Ordinary လို့ကျွန်တော်ဂုဏ်ပြုချင်ပါတယ်။ဘတော့ဟာဆက်ဆက်အချင်းနဲ့အလွန်များတဲ့ contest အလွန်ကြေဝန်းတဲ့ပန်းဖြစ်တယ်။ဘတော့ဟာနှစ်သစ်ကူးချိန်တကြံရဲ့တင်ဂေတာဖြစ်တယ်။တကြံရောက်ပြီဆိုရင်လူတယောက်ရဲ့တံတန်းမှာတနည်းပတ်လုံးဖြစ်နေတဲ့ပုံမှန်စိတ်အချင်းနေနဲ့မတူတဲ့အလွန်ပျော်ရွှင်လွတ်လပ်အေးချမ်းတဲ့စိတ်အခြေအနေတရဖြစ်ပေါ်နေတယ်။လူတွေပန်ဆင်ထားတဲ့ပတောက်ဟာအဲ့ဒီစိတ်အခြေအနေရဲ့ပေါ်ပြချက်လည်းဖြစ်တယ်။ပတောက်ဟာတနှစ်မှတစ်လမှတရပဲပွင့်တဲ့ပန်းဖြစ်လို့တမိုးရှိမှုရှားပါမှုရဲ့သင်္ကေတလည်းဖြစ်တယ်။ပတောက်ဟာအချစ်ဇက်လန်းတွေအသေးကွဲဇက်လန်းတွေရဲ့အရေးပါတဲ့အရန်ဇက်ဆောင်လည်းဖြစ်တယ်ပတောက်ရဲ့အတိတ်ပဲဟာကွန်တက်စ်ကိုလိုက်ပြီးအမျိုးမျိုးပြောင်းလဲနေပါတယ်ပတောက်ဟာဖျားစင်ရှိမှဆိုရင်တစ်မျိုးအပြိုမလေးရဲ့ခေါင်းပေါ်မှဆိုရင်တစ်မျိုးအတားရီဖလားထဲမှဆိုရင်တစ်မျိုးဒယ်ယာရီဆောင်းအဟောင်းလေးမှဆိုရင်တစ်မျိုးအတိတ်ပဲအမျိုးမျိုးပြောင်းနေပါတယ်တကယ်တော့ပတောက်ဟာပတောက်အတိုင်းလဲလှနေပြီးပြေဆုံးနေတာပါဒါပေမဲ့ကျွန်တော်တို့ရဲ့ခေါင်းထဲမှာတော့ပတောက်ရဲ့ဆက်ဆက်အခြေအနေတွေကနေရာယူနေပါတယ်အဲ့ဒါတွေကြောင်းပဲပတောက်ကစာပေတွေထဲမှာဂုံပြုတ်အခမ်းအနားဆုံးပန်းဖြစ်နေပါတယ်ကျွန်တော်တို့ရဲ့ပတောက်ဆွဲလန်းမှုဟာပတောက်ရဲ့ပင်ကိုသဘောထက်စာရင်အဲ့ဒီသင်္ကေတသဘောတွေဆက်ဆက်အခြေအနေတွေနဲ့ပုံမှန်သက်ဆိုင်တော့တယ်လို့ကျွန်တော်ယူဆမိပါတယ်